autism နဲ့ပတ်သက်တဲ့ပညာရှင်တွေကဟိုဘာတွေ့ရလဲဆိုတော့ဒီဒီကလေးက autism ငယ်ငယ်လေးကဖြစ်နေတယ်ဆိုရှင်နီလန်းကြစွာမထောက်ပံ့လို့ရှိရင်ကြီးလာတဲ့အခါကျတော့ယောဂအမျိုးမျိုးဝင်လာနိုင်တယ်အဓိကဝင်လာနိုင်တဲ့ယောဂစိတ်ယောဂเนาะစိတ်ယောဂဝင်လာနိုင်တယ်အဲ့ဒီသာဒီဒီတော့ရှော့เนาะဟိုမွေးကစားနေနှစ်နှစ်ကနေပြီးတော့16နှစ်ထိဟုတ်ကဲ့နီလန်းကြစွာเนาะဘာလို့ဆိုရင်နီလန်းကြရမယ်နီလန်းစွာပံ့ပိုးနိုင်လို့ရှင်ဒီကလေးကဒီစိတ်ယောဂတွေမဖြစ်တော့မဖြစ်တော့ဟုတ်ကဲ့ဒါပေမဲ့လည်းသူတို့အမြဲတမ်းပံ့ပိုးနေရမယ်အမြဲတမ်းပံ့ပိုးနေရမယ်ဒါပေမဲ့လည်းနည်းနည်းလေးကြီးလာတဲ့ခါကျသူတို့အုံနောက်ကပို့ပြီးတော့ရင်းတန်လာတဲ့ခါကျတော့သူတို့ဘာသူတို့ဘလို့သူတို့ဘာသူတို့ပံ့ပိုးရမလဲဆိုတာသူနားလည်လာဆိုတော့မိဘအစပံ့ပိုးထားလို့ရှိရင်သူတို့တစ်ချိန်ချိန်ရောက်ရင်ဟို7 23 24အဲ့လောက်ရောက်လာတဲ့ခါကျရင်သူတို့ဘလို့လုပ်ရမလဲဆိုတာသူတို့ဘာသူတို့နားလည်လာတဲ့ခါကျသူတို့ကိုသူတို့တော့ပေါ်ရနိုင်လာတယ်လေအဲ့လိုမျိုးပေါ့နော်အဲ့လေဆိုတော့ပံ့ပိုးဖို့ကအဓိကပဲ